အားလုံးပဲမင်္ဂလာပါရှင်ချိုကိုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့တော့နေကင်းဘက်ကလေးကိုပေါ့နော်လက်ဖက်တုပ်ကလေးတုပ်စားပါမယ်ရှင်အားလုံးပဲ like ပါကြည့်ရှုအားပေးကြပါအောင်နော်ဟုတ်ကဲ့အရင်ဦးဆုံးပေါ့နော်လက်ဖက်တုပ်ဖို့အတွက်ကျွန်မဂေါ်ဘီအရင်နှီးပါမယ်ရှင်ဂေါ်ဘီရဲ့ခရမ်းကျင်သီးရဲ့ငရုတ်သီးစိမ်းရဲ့တံမြာသီးပေါ့နော်အားလုံးကျွန်မစီးကြောထားပါတယ်ရှင်ဂေါ်ဘီလေးကိုပပလေးနှီးပါမယ်နော်ချင်းငန်းဆက်ကလေးတုပ်ပါမယ်ရှင်ပြီးတော့ကျွန်မအဲ့ဒီဂေါ်ဘီရဲ့ပေါ့နော်ကျွန်မကြက်သွန်နီလေးထည့်တုပ်ပါတယ်ရှင်တငယ်ချင်းတို့ကြက်သွန်နီလေးထည့်တုပ်ကြည့်ပါနော်အရန်စားကောင်းပါတယ်ရှင်တစ်ဖက်ကတော့လူတိုင်းကြိုက်ကြပါတယ်နော်တစ်ဖက်တုပ်ကကြတော့ကျမတို့ဒီမြန်မာ traditional food ပေါ့နော်ဒီတိုင်းပဲစားလဲကောင်းတယ်ဟင်းမချက်တဲ့ခါလဲထမင်းလေးနဲ့တွဲစားရင်လည်းစားလို့ကောင်းပါတယ်နော်ပြီးတော့ရင်တော့ကျမခရမ်းကျင်သီးလှီးပါမယ်ရှင်ခရမ်းကျင်သီးပါပါလှီးပါမယ်နော်လက်ဖက်ကိုတော့ကျမနှက်ထားပါတယ်နော်ပြုတ်လိုက်တယ်ပြုတ်ပြီးတော့ရေညှစ်တယ်ဒီအခါးရည်တွေညှစ်တယ်ပေါ့နော်ညှစ်ပြီးတော့မှကျမဒီထောင်းထားပါတယ်ထောင်းပြီးတော့နှက်ထားပါတယ်နော်စားလေးအချိုမုတ်ကလေးနယ်ပြီးတော့နှက်ထားပါတယ်ရှင်ခရမ်းကျင်သီးလှီးပြီးသွားရင်တော့ကျမတို့ငရုတ်သီးစိမ့်နှီးပါမယ်နော်ငရုတ်သီးစိမ့်ကြတော့ကျမတို့ကဒီလက်ဖက်ဆိုင်ဆက်ဆက်လေးကြိုက်တဲ့အတွက်အဲ့လိုသေးသေးလေးတွေလည်းလှီးပြီးထည့်တယ်ပြီးရင်ဒီတိုင်းနဲ့ကြိုက်စားပါတယ်ရှင်ချင်းငန်းဆက်ကလေးဆိုပို့ပြီးစားကောင်းပါပြီနော်ပြီးတော့ရင်တော့ကျမကြက်သွန်ပြူလေးတွေလှီးထည့်ပါမယ်ရှင်ကြက်သွန်ပြူလေးလည်းထည့်တော့ရပါတယ်နော်ဘာလို့ဆိုတော့လက်ဖက်ကလေးထားမှာဆိုတဲ့အတွက်ကြက်သွန်ပြူလေးထည့်လိုက်တဲ့အခါကျတော့ဒီဖိုင်းအောင်နာတွေပါမဖြစ်တော့ဘူးပေါ့နော်ပြီးတော့ကျွန်မကြက်သွန်လေးထည့်ပါတယ်ရှင်ကြက်သွန်လေးပါပါလှီးထည့်ပါတယ်ရှင်တကယ်ချင်းတို့အဲကြက်သွန်လေးကိုထည့်စားကြည့်ပါနော်လက်ဖက်ထဲမှာအရန်စားကောင်းပါတယ်ပြီးရင်တော့ကျွန်မတံမြာသီးလှီးပါတယ်ရှင်တံမြာသီးလေးထည့်ပါမယ်နော်အားလုံးဒီစလုံးတစ်ခုထဲမှာအကုန်ထည့်ပြီးပြီဆိုရင်တော့ကျွန်မတုပ်ပါမယ်ရှင်နှက်ထားတဲ့လက်ဖက်ထည့်ပါတယ်ရှင်ပြီးရင်တော့ကျွန်မကြက်သွန်ကြောထည့်ပါတယ်ရှင်နှစ်ပြန်ကြောထည့်ပါတယ်နော်ပြီးတော့ရင်တော့အချိုမုတ်ကလေးထည့်ပါမယ်ရှင်ငပြားကြီးထည့်ပါတယ်နော်ကျမတို့လက်ဖက်ကိုစားလေးနဲ့ထည့်နှက်ထားပါတယ်တုပ်တဲ့အခါမှာတော့ကျမငပြားကြီးထည့်တုပ်ပါတယ်ရှင်
ပြီးတော့စီထည့်ပါမယ်နော်ပြီးတော့နေပေးပါမယ်ရှင်အချင်းအတွက်တံမြာသီးညှစ်ပါမယ်နော်တံမြာသီးကိုတော့အချင်းတအားကြိုက်ရင်တော့များများထည့်ပေါ့နော်နည်းနည်းကြိုက်တဲ့လူကတော့နည်းနည်းပဲထည့်ပေါ့လက်ဖက်တုပ်ကတော့ချင်းကဆက်ကလေးစားတာပိုကောင်းပါရဲ့ရှင်ဒီချာလေးနှံ့အောင်နေပေးပါမယ်နော်လက်ဖက်တုပ်ကတော့ယောက်ျားလေးရောမိန်းကလေးရောကြိုက်ကြပါတယ်အရသာကျွန်မမြည်ကြည့်ပါမယ်ရှင်ပြီးသွားရင်တော့ကျွန်မပစွန်ကြောက်အကောင်လေးတွေထည့်ပါတယ်နော်ပစွန်ကြောက်ကလေးပါမှလည်းလက်ဖက်တုပ်ကလေးကစားကောင်းတာပါရှင်ခုဆိုရင်တော့အရသာကောင်းမွန်နဲ့စားလို့လည်းကောင်းတဲ့မြန်မာ traditional food လက်ဖက်တုပ်ကလေးရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်